အဲ့တော့လို့ထူးထူးခြားခြားဖြစ်အောင်ဆိုပြီးကြတော့ကြတော့ကဲလို့ဝန်ထမ်းတွေအားလုံးရဲ့ဝန်ထမ်းဆိုတဲ့နေရာမှာတောင်မှအဆိုးရှိရလေတိန်ထဲမှာသူတယောက်ကတော့အလုပ်လုပ်တယ်ကျန်တဲ့မိသားစုတွေမှာအလုပ်မရှိရမှုလည်းရှိရဲအာသားသမီးတွေများလို့ကြောင်းနေရတဲ့ဟာတွေလည်းရှိရဲဆိုတော့ကြတော့သူတို့နောက်ွယ်ရဝန်ထမ်းမိသားစုတွေကကိုကကျမ်းမာရေးပညာရေးလူမှုရေးတွေမှာထောက်ပံ့ခြင်းတယ်ကူညီပေးခြင်းတယ်အဲ့ဒါကြောင့်မို့သူတို့ရဲ့အခက်အခဲတွေကိုကျွန်တော်ဖြေရှင်းပေးမယ်ဆိုပြကြကြတော့ကဲမတ်တီမွေအနေနဲ့ကျွန်တော်ဒီမွေးနေ့အလူအနေနဲ့ဆိုတော့1,100မတ်တီပြီးတော့ဖောင်ဒေးရှင်းလုပ်ပေးလိုက်တယ်တဘာဝစမမှုအတွက်ကိုရိုင်းချစ်ညစ်နေကြမလို့တော့ပါဘူး။နရက်အီယာဘတ်ဆောင်တုံးတဘာဝအုံလို့မြန်မာပြည်တွင်ပထမဦးဆုံးထုတ်လုပ်သည့်သူတို့ဆိုစေကူရာပြပထမဆုံးနေတော့ customer တွေကတော့ကျွန်တော်တို့ဒီမှာဆို online ဟာတွေလည်းများရလေ။ online ဝယ်ကြလည်းများတယ်ဆိုတော့ online မှာဆိုလို့ရှိရင်လည်းပထမဆုံးနေတဲ့ကျွန်တော်မွေးလာအလူအုတ်ကြီးမွေးလာ300အလူစိန်ရွှေသင်ရင်ကုသအလုပ်ပါယူဆိုတဲ့အစီအစဉ်လေးကိုကျွန်တော်ကမွေးလာအနေနဲ့ဆိုတလာလုံးလုံးလုပ်ပေးတာအဲ့ဒါကြတော့ online မှာကျွန်တော်တို့ tonight ရနာရဲ့ top fan ဖြစ်တဲ့သူတွေကိုကျွန်တော်ကတစ်နေ့ကိုတသိန်းမဲနဲ့6ဦးအဲ့ဒါကတလာလုံးလုံးဆိုအယောက်180ပြီးလို့ရှိရင်တော်တော်များများကြတော့ပတ်စံတသိန်းကိုမမကြဘူးဘာဖြစ်လို့လဲကျွန်တော်စီကစိန်ရွှေဝယ်ကြတာဆိုတော့စိန်ရွှေချိန်ချောင်းရွှေချောင်းသိချင်ကြတဲ့သူတွေအများကြီးပဲအဲ့တော့ကြတော့စိန်ရွှေချောင်းကိုကျွန်တော်ကိုယ်တိုင်တင်ပေးမယ်ဟမ်တင်ပေးမယ်ဆိုတဲ့အချိန်မှာအသက်ရွယ်ပိုင်းခြားအရာတချို့ကြတော့ဒီဆုံးရှင်တင်ရတဲ့လူလည်းရှိရဲတချို့လူငယ်တွေကြားကြတော့အခုလောလောဆယ်မှာအလုပ်ပေါ့အလုပ်ရကျင်ကြတယ်ကျွန်တော်တို့ဒီမှာဆိုလို့ရှိရင် CP Found တွေကတစ်ထပ်ကြီးပဲအဲ CP Found ကိုခေါ်ဖို့ဆိုရင်တော့မှအချိန်ကြာကြီးစောင့်မှာဆိုတော့ကြတော့ကဲလို့အဲ့တော့ကြတော့လို့အဲ့တော့ဆင်ရှင်တင်ရင်အလုပ်ပါပေးလိုက်မယ်လို့အဲ့တော့ကြတော့အဲ့ဒီမှာဆိုရင်ကျွန်တော်တနေ့ကို10ဦးဖောက်ပေးတာတနေ့ကို10ဦးနဲ့ဆိုတော့တစ်လဆိုအယောက်300အဲ့ဒီအယောက်300ကိုကျွန်တော်ကဆင်ရှင်တင်ပညာတင်တာကိုကျွန်တော်ကခါမဲ့တင်ပေးမယ်အဲ့ဒီနှစ်ရက်လုံးလုံးကိုလည်းကျွန်တော်ကတော့အခုလိုမျိုးပဲအရှံပဲကျွေးမယ်အဲပြီးလို့ရှိရင်အဲ့ဒီထက်ကနေမှမအလုပ်လုပ်ချင်တဲ့သူရှိလို့ရှိရင်လို့ရှိရင်လည်းအလုပ်ပါကျွန်တော်တို့ကရေးပြေနှုတ်ပြေစံမွေးအောင်တဲ့သူတွေကိုကျွန်တော်တို့ကအလုပ်ပါပေးလိုက်မယ်လို့ကျွန်တော်စိတ်ကူးလိုက်တာဘာဖြစ်လို့လဲဆိုတော့ပထမဟို300လူလာတော့ဒါဥစ္စာအလူပေါ့အဲနောက်ထပ်ကတော့စိန်ရွှေတင်ပေးတာကတော့ကျွန်တော်တို့ကပညာအလူပေါ့ဟမ်နောက်ထပ်ကတော့ကျတော့အလုပ်ပါပေးလိုက်တာတော့သူတို့အတံမွေးဝမ်းကြောင်းမှုပါကျွန်တော်ကလုပ်ပေးလိုက်တယ်ဆိုပြီးတော့ပထမအဲ့လိုလေးနဲ့ဂျင်းနဲ့ထားတာဒုတိယဟာကြတော့ဒါကတော့ကဲလို့ဖုံဖုံကြောင်လာချတော့ဖုံဖုံကလည်းဒီလိုမျိုးဒီဘက်မှာဆိုလို့ရှိရင်တာမွေလေးရက်ကွက်မှာကျွန်တော်တို့လည်းအလုတ်ကတာမွေမှာဆိုတော့ကြတော့ဒါအဆင်ပြေတယ်ပေါ့ကိုနေရဲ့မျိုးနယ်ကိုဒါကိုစားပြုတယ်လို့ယူရထားတယ်ကြောင်လို့ဒီတာမွေမျိုးနယ်မှာရှိတော့ဒီအနေရင်နေအနေရင်သမားတွေရဲ့မရှိစင်ရတဲ့သူတွေကိုဖုံဖုံကဒီလိုမျိုးလေးလူပါလားတဲ့ဟာအဲ့ဒါသူကောင်းတယ်လို့ကျွန်တော်လူမဲ့ဆိုပြအရောက်1,000သာအိမ်တော်သူ1,000သာအတွက်ကျွန်တော်ပြင်ဆင်ထားတယ်အဲ့တော့အဲ့ဒီအတွက်ကလည်းကျွန်တော်တို့မှန်းထားတာက300ဒါပေမဲ့တကယ်ကအကုန်လုံးပေါင်းလိုက်တော့ကြတော့300ဖြစ်သွားတယ်။အဲ့တော့300ကျော်လဲဆိုတော့အဲ့မှာ300ရဲ့900ရဲ့ဆိုတော့800300ရှိပြီ။အဲ့မှာဝန်ထမ်းတွေအတွက်ကောတဲ့မလုတော့ဘူးလားတဲ့ဆိုတော့အမှန်တိုင်းပြောရင်ဝန်ထမ်းတွေအတွက်ကလည်းကျွန်တော်တို့ကအမြဲတမ်းကျွန်တော်မွေးနေ့သူမွေးနေ့ဆိုလို့ရှိရင်လည်းလက်ပတ်စံတွေပေးတာမျိုးတို့ပျော်ရွှင်မှုတွေလုပ်ပေးတာမျိုးဆိုတော့ကြတော့ဒီပျော်ရွှင်မှုတွေကိုကျွန်တော်ပြန်စဉ်းစားလိုက်တဲ့အချိန်ကျတော့လေသူတို့အတွက်အဲ့ဒီနေ့တော့ပျော်ရတယ်ပတ်စံဆိုလို့ရှိရင်လည်းအနည်းနဲ့များပေါ့ကန်ထူးရင်ထူးတယ်လို့မျိုး1,000ရတဲ့သူရှိတယ်လို့300ရတဲ့သူရှိတယ်လို့300ရတဲ့သူလည်းရှိရဲ့အဲ့တော့ဒီပတ်စံကကြတော့နှစ်ရက်300နေရင်300ကုန်သွားတာပဲအဲ့တော့ကဲလို့ဒီတစ်ခေါက်ကိုတော့လို့ငါလို့မွေးနေ့လက်ဆောင်နေလို့တရက်တာ300လို့ကုန်သွားမှဟာလုံးမပေးချင်တော့ဘူးလို့အဲ့တော့လို့ထူးထူးခြားခြားဖြစ်အောင်ဆိုပြီးကြတော့ကဲလို့ဝန်ထမ်းတွေအားလုံးရဲ့ဝန်ထမ်းဆိုတဲ့နေရာမှာတောင်မှအချို့ရှိရဲ့လေတိန်ထဲမှာသူတယောက်ကတော့အလုပ်လုပ်တယ်ကျန်တဲ့မိသားစုတွေမှာအလုပ်မရှိရမှုလည်းရှိရဲသားသမီးတွေများလို့ကြောင်းနေရတဲ့ဟာတွေလည်းရှိရဲဆိုတော့ကြတော့သူတို့နောက်ွယ်ရဝန်ထမ်းမိသားစုတွေကကိုကကျမ်းမာရေးပညာရေးလူမှုရေးတွေမှာထောက်ပံ့ခြင်းတယ်ကူညီပေးခြင်းတယ်ဘာပဲပြောကိုစီမှာလုပ်တဲ့ဝန်ထမ်းတွေကလည်းကိုယ့်ရဲ့မိသားစုကအခက်အခဲဖြစ်နေတယ်အဆင်မပြေဖြစ်နေဆိုရင်စိတ်မကြည်လင်ဘူးဆိုရင်သူတို့အလုပ်လုပ်တာစိတ်ပါမှာမဟုတ်လေအဲဒါဆိုသူတို့ရဲ့တိုးတက်မှုကနှောင့်နှေးမယ်အဲဒါဆိုကျွန်တော်တို့မှလည်းဒါထိခိုက်မှုရှိရလို့ကျွန်တော်ကယူဆတယ်အဲဒါကြောင့်မို့သူတို့ရဲ့အခက်အခဲတွေကိုကျွန်တော်ဖြေရှင်းပေးမယ်ဆိုကြကြတော့ကဲမတ်တီမွေအနေနဲ့ကျွန်တော်ဒီမွေနေ့အလူအနေနဲ့ဆိုတော့1,100မတ်တီပြီးတော့ဖောင်ဒေးရှင်းလုပ်ပေးလိုက်တယ်အဲ့မှာဝန်ထမ်းတွေလည်းပျော်ကြတယ်အဲ့တော့အဲ့ဒီမှာဆိုလို့ရှိရင်ဘာတွေပါမလဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီမှာဝန်ထမ်းလုပ်တဲ့သူတွေဆိုလို့ရှိရင်ဆေးရုံတက်လို့ရှိရင်အနေဆုံး300နေပြီးတော့ကြတော့ကျွန်တော်တို့ဒီမှာလုပ်သည်ဖြစ်စေမလုပ်သည်ဖြစ်စေကျွန်တော်တို့လုပ်ငန်းခွင်အတောက်အနေနဲ့ဆုံးရှုံးမှုမဟုတ်လို့သူပါတာသူအပြင်မှာတစ်ခုဖြစ်တဲ့တော့မှကျွန်တော်တို့ဝန်ထမ်းတွေဆိုရင်ကျွန်တော်က29သိန်းဒါကတသက်ဘယ်သူပဲဖြစ်ဖြစ်ကျွန်တော်ကပေးမယ်အဲ့လိုမျိုးလေးတွေလည်းစိတ်ကူးထားတယ်ပြီးရင်သူတို့ရဲ့ညီတွေညီမတွေဆိုလို့ရှိရင်လည်းပညာရေးပေါ့ကျောင်းဖွင့်တဲ့ချိန်ကျတော့ဆိုလို့ရှိရင်သူတို့တက်ပညာရေးအတွက်လွယ်တဲ့စာအုပ်စာတမ်းတွေလူပေးမယ်အထက်လူမှုရေးလူမှုရေးအနေနဲ့ဆိုလို့ရှိရင်လည်းသူတို့ရဲ့ရဲ့ကျွန်တော်ဒီမှာဆိုလူပြိုပြိုတွေများရလေလူပြိုပြိုတွေမင်္ဂလာဆောင်လို့ရှိရင်မင်္ဂလာဆောင်လက်ဖွဲ့ဖို့ပြီးရင်အိမ်တော်တွေဆိုလို့ရှိရင်လည်းသူတို့သားသမီးတွေကိုရှင်ပြူဖို့
အဲ့အချိန်မှာဆိုရင်လည်းကျွန်တော်တို့အနေနဲ့ပူပါဝင်ကူညီမယ်ဆိုပြကြတော့ကြတော့ဒီ foundation လေးကိုကျွန်တော်အလူအနေနဲ့1100အဲ့တော့စုစုပေါင်းဆိုတော့ခုတော့လောတဲ့တော့1900လောက်ရှိပြီပေါ့လေသိကြတယ်1000ကျော်နေပါပြီနောက်ကနေပေါ့နော်ဟွာလေးလုတ်ကျင်တယ်ဒါလေးလုတ်ကျင်နောက်ထပ်လုတ်ကျင်တာလေးလည်းရှိသေးတော့လေဟုတ်တယ်ဒီနေ့တနေကုန်ပေါ့နော်ကုသူတွေနဲ့ပဲဖြတ်တန်းမယ်လို့သူကပြောတော့အဲမို့လို့အပေးပါတယ်ပြီးရင်နောက်ခုကဘာလဲဆိုတော့လေမို့လို့ကလည်းလှူရတာဝန္ဒနာပါတယ်ဟုတ်တယ်အဲမို့လို့ဒီပေါ့နော်ဒီဘာဘာလုတ်ကျင်လဲလို့မင်းအများနဲ့လှူနေကြတာဟုတ်တယ်ဒါပေမဲ့အဲ့လိုလှူနေတာကနားလို့ပေါ့နော်ဟိုကျိုးမပြောဖြစ်တာပဲရှိတာကျိုးမပြောဆိုမလို့ယင်ထဲမှာတော့ရှိတယ်။ဘာပြင်းဘာလုံးမယ်ဘာပြင်းဘာလုံးမယ်ပေါ့နော်။အဲ့လိုမျိုးဒီနေ့ဆိုလည်းအဲ့လိုပဲဝန်ထမ်းတွေဆိုမသိဘူး။မသိဘူး။ဒီနေ့မှဒီနေ့ယင်ထဲမှာတော့ရှိတယ်။လှုပ်ပေးခြင်းနဲ့နောက်ထပ်လှုပ်ပေးခြင်းနာနေလှုပ်ခြင်းနာနေအများကြီးရှိနေတယ်။အဲကြောင့်မို့အခုဒီလုံနေတယ်လူနေတဲ့ဟာတွေအကုန်လုံးကမို့လို့ချစ်ခင်စွာနဲ့ဝင်းရံအားပေးနေတယ်ခုနှစ်သားသမီး customer တွေရဲ့အလူတွေပါလို့အဲ့ဒီဝင်းရံချစ်ခင်စွာနဲ့ဝင်းရံအားပေးနေတယ်ခုနှစ်သားသမီး customer တွေမရှိခဲ့ဘူးဆိုလည်းမို့လို့သူနဲ့ယင်တာဆိုတာခင်ဗျာမဟုတ်ပါဘူးနော်။အဲ့ဒါကြောင့်မို့လို့ကျေးဇူးများကြီးတင်ပါတယ်။အလူတိုင်းလူတိုင်းဟာခွန်ရတဲ့ Academy customer တွေအလူတွေဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့အဓိကရည်တရတာလည်း customer တွေလည်းကျွန်တော်တို့ချစ်ခင်မှာမှကျွန်တော်တို့ဒီမှာဝယ်မှာဝန်ထမ်းတွေကလည်းကျွန်တော်တို့ချစ်ခင်မှာအလုပ်ကောင်းကောင်းလုပ်မှာကျွန်တော်တို့ရဲ့ supplier တွေကလည်းကျွန်တော်တို့ကိုကောင်းကောင်းမွန်မွန်ကျွန်တော်တို့ကမမှန်ကန်ကန်ဆောင်ရွက်မှာလည်းကျွန်တော်တို့အမြဲတမ်းထောက်ပံ့မှုတွေပေးနိုင်မှာဖြစ်တဲ့တကြောင်မို့လို့အဲ့ဒီသုံးခုကိုညီမျှအောင်လို့ကျွန်တော်လှူပေးနေပါတယ်ဒါတွေအကုန်လုံးအတွက်လည်းအားလုံးနတ်လူသားတို့ခွန်နိုင်ပါစေခင်ဗျာနတ်လူသားတို့ခွန်နိုင်ပါစေကျေးဇူးတင်ပါတယ်နောက်ထပ်လည်းခွန်နိုင်ရတာကအဲ့လိုမျိုးအလူတွေလူတွေအများကြီးအများကြီးလှုပ်သွားဖို့စီစဉ်နေရှိပါတယ်အခါကျရင်တော့ surprise အနေနဲ့ပေါ့ပေါ့နော်အဲဘယ်ရှိမှဘာတွေထလူမလဲပေါ့အဲ့လေးလေဟိုလှုပ်ပေးပါဦးဒီပြေးချင်းနဲ့ကိုကိုကိုလည်းပီတိပူဖြစ်ရပါတယ်ဘာဖြစ်လို့တော့ကြတော့အစားအဝင်နဲ့နဲ့လေးကိုကျွန်တော်တို့ကောင်းကောင်း queue site နိုင်ခဲ့တယ်အခုဆိုကျွန်တော်ဒီမှာဝန်ထမ်း900ကျော်ဖြစ်လာပြီအဲ့တော့ဝန်ထမ်း900ကျော်ကိုလည်းကောင်းကောင်း queue site လိုက်နိုင်တယ်အခုဆိုလို့ရှိရင်ဝန်ထမ်း900ရဲ့နောက်ကမိသားစုတွေပါ queue site နိုင်ဖို့အတွက်ကျွန်တော်တို့ကြိုးစားတယ်အဲ့တော့ကျွန်တော်တို့အင်အားကြီးလာလေကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့လူတွေရဲ့လုံခြုံမှုကိုပေးနိုင်လေဖြစ်အောင်လို့ကျွန်တော်တို့အမြဲတမ်းကြိုးစားပါမယ်ခင်ဗျာ။အမြဲတမ်းကြိုးစားရပါမယ်။ကျေးဇူးတင်ပါတယ်။ကျေးဇူးတင်ပါတယ်။ဟာအချစ်တွေအများကြီးပေးတာ။အမှန်တိုင်းပြောရင်တော့ဟိုကျွန်တော်တို့ကသူများကိုပဲ surprise တရားကြိုက်တယ်။ဟာသူမွေးနေ့မှာလည်းကျွန်တော်ဘာမှ surprise မတိုက်ဘူး။ဒါပေမဲ့ဘာလဲသူလို့ရှိရင်သူလှုပ်ချင်တာမှန်သမျှကိုသူမွေးနေ့မှာကျွန်တော်ကဟင့်ဟင့်ဆိုတာမရှိဘူး။အခုဆိုလို့ရှိရင်လည်းအမှန်တိုင်းပြောရင်ဒီလိုမျိုးပတ်စံငွေရှာခန့်နေတဲ့အချိန်မှာဒီလိုမျိုး1,000-2,000လောက်ကိုလှူဖို့ဆိုတာကသူကလာဟင်းယောက်ျားရဲ့မလုပ်ပါနဲ့ဆိုရင်ကျွန်တော်အကောင့်ထဲပေါ်မှာမဟုတ်ဘူး။ဟာသူကယောက်ျားရတဲ့စိတ်ရှိသမျှလို့ရှင်စိတ်ချမ်းသာတယ်လို့လို့ရှင်စိတ်ချမ်းသာတယ်လို့လို့ဆိုတဲ့ကြောင့်မလို့ဟာကျွန်တော်တို့ဟာတရတော်ဖုန်းကြောင်းတိုက်ကိုလည်းအဲသွားပြကြတော့အဲမနေ့ကအစိုးရဟိုကလုပ်တယ်။အရင်ကရေစကြုံကဆရာတော်ဘုရားကြီးပေါ့နော်။နိုင်ကဆရာတော်ဘုရားကြီးကိုသွားပြီးတော့ဒီပေါ့နော်အလူငွေရောပြီးရင်အလူငွေရောပြီးရင်ဒီတက်တက်လို့ပေါ့နော်တက်တက်လို့စွန်းနေပါလေရောအဲ့လိုမျိုးတောက်လျှောက်ပေါ့နော်အဲ့ဒါကပို့ထားတယ်ပြီးနောက်တစ်ခုကနောက်တစ်ပတ်လောက်နေရင်လဲဟိုကလုံအောင်မယ်ဒုံတစ်ပတ်ဝေအောင်မယ်အဲ့ဒါဆိုရင်လှုပ်ချင်တာနေအကုန်လုံးအောင်လေဟိုပေါ့ဘာ surprise ပေးလဲဆိုစိတ်ချမ်းသာမှုတွေဟုတ်တယ်နေကုန်စိတ်ချမ်းသာအောင်နေအဲစိတ်ချမ်းသာအောင်ဖြစ်ချင်တာမှလည်းမြောင်ဟင်းဆိုတာမဖြစ်အောင်အကုန်လုံးဖြစ်စီပေးပါဟုတ်တယ်ဟုတ်တယ်အာအဲ့အတွက်ကတော့အတိုင်းမသိခြင်းနဲ့ရပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ကသူကသူ့ကိုယ်သူအချောဆုံးပဲထင်တယ်မဟုတ်ဘူးအဲ့လိုမျိုးပြောတာမှကိုယ်ခောက်မသွားမှာဟဲ့ကိုယုံကြည်မှုကအများနဲ့ရှိနေရမယ်လေသူကရမ်းလာတယ်စိတ်ကလေးကဒါအားလာတယ်အဲစိတ်ကလေးကလာတော့ကိုမျိုးစင်မှာယုတ်ကလေးလည်းချုံးနေတာပေါ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာတကယ်ပါတကယ်ပါကျေးဇူးတင်ပါတယ်အမှန်တိုင်းပြောရင်လေဒီလိုကြီးလေအဲ့လိုကြီးလုံးရမှာလဲအမှန်တိုင်းပြောတာနည်းနည်းတော့ဟိုကဖြစ်တယ်မလို့ရှင်ဘောနော်ဒါပေမဲ့ဟိုပေါ့ဟိုဆရာတော်ဖရာပြောတယ်ဘောဘူးလုံးပါတဲ့ဘာဖြစ်လို့လဲဆိုတော့ကျတော့ကိုကကမှုကုသိုလ်လုပ်တာဆိုတာမျှဝေရတယ်တဲ့မျှဝေတဲ့အချိန်မှာဒီကုသိုလ်ကြီးတဲ့သူကပီတိခေါ်ရုံပီတိဖြစ်ပြီးတော့တာရိခေါ်ရုံနဲ့အဲ့တာရုခေါ်တဲ့သူတိုင်းလည်းကုသိုလ်ရတယ်တဲ့အဲ့တော့ကိုတူနိုင်တို့အလူကကိုတူနိုင်တို့အတွက်တင်မဝဲနဲ့ကြီးနေတဲ့သူတွေပါဟာပါကုသိုလ်ရနေဖို့အတွက်တာရုခေါ်ဖို့ရဖို့အတွက်မီဒီယာမှာပြပါသူလို့ကျွန်တော်တို့ကလည်းဆရာတော်ဖိတ်ပေးတာလည်းဆရာတော်လည်းကျေးဇူးအများကြီးတင်ပါတယ်ဆရာတော်တရားလည်းကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်